အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ unbox လုပ်ပေးမယ့်ဖုန်းလေးကတော့ Redmi ကနေထွက်ရှိလာတဲ့ Redmi Note 11 series တွေကမှအခုကျွန်တော်လက်ထဲကိုရောက်ရှိလာတဲ့ဖုန်းလေးကတော့ Redmi Note 11 R ဆိုတဲ့ဖုန်းလေးဖြစ်တယ်ဒီဖုန်းလေးကချိန်းနာပါရှင်းနဲ့ဝင်လာတာဖြစ်ပြီးတော့ဒီ 5G ဖုန်းပေါ့နော် 5G network လည်းအသုံးပြုလို့ရမှာဖြစ်ပါတယ်ဘက်တရီ MB ကတော့ငါတို့အမေပါဝင်လာမယ်ဒီအောက်မှာဆိုရင်တော့ ဒီ4 inch memory 128GB power လာမှာဖြစ်တယ်ထွက်တဲ့အရာက3ရောင်ထွက်တယ်ပေါ့နော်ဒီ save ရဲ့ black ရဲ့ blue ရဲ့ဆိုပြီးတော့ color 3ရောင်ထွက်တယ်အဲ့ထက်မှကျွန်တော်ကတော့ဒီအပြောင်လေးကို unbox လုပ်ပြီးမှာဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီကောင်းလေးကိုတစ်ချက်ဖောက်ကြည့်မယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာပေါ့နော်ဒီထဲမှာဘာပါမလဲဆိုတာလေးကိုကြည့်ကြည့်မယ် ဆိုတော့ဒီမှာကတော့ကျွန်တော်တို့စင်ကက်အထုပ်သွင်းထည့်လို့ရတဲ့ပင်လေးပါမယ်နောက်တစ်ခုကကျွန်တော်တို့ဒီမှာဆိုရင်တော့ဆီလီကွန်ပေါ့နော်ဆီလီကွန်ကပါလေးပါမယ်ပေါ့နော်နောက်တစ်ခုဒါလေးကတော့ဖုန်းပေါ့နော်ဖုန်းကတော့ကျွန်တော်တို့မကြည့်သေးပါဘူးခဏထပ်ထားလိုက်ပါပေါ့နော်နောက်ပါပြီးပါလာမလဲပေါ့ချက်ကြည့်ကြည့်မယ်ဆိုတော့ဒီမှာကတော့အသွင်းဂျိုးပါအသွင်းဂျိုးကတော့ကျွန်တော်တို့တိုက်စီအသွင်
So တော့သူ့မှာပါဝင်လာတာတွေကတော့ထုံးစံတိုင်းဒါတွေပဲဆိုတော့ကျွန်တော်တို့ဒီဖုန်းလေးကိုကြည့်မယ်ပေါ့နော် Yes ဒီမှာပါဆိုတော့သူ့ရဲ့ဒီဇိုင်းကတော့ကျွန်တော်တို့ဒီမှာမြင်နေတိုင်းပဲပေါ့နော်နောက်ဘက်ကတော့ကျွန်တော်တို့ဒီ plastic back ကပါဘယ်သုံးပေးထားတယ်ဒီဘက်အနောက်ဘက်မှာဆိုရင်ကင်မရာနှလုံးတက်ဆင်ထားပြီးတယ်အဲ့ကင်မရာရဲ့ခြားလောက်မှာပေါ့နော် film လေးတက်ဆင်ပြီးထားတာကိုတွေ့ရမှာဖြစ်တယ်မှာဆိုရင်တော့ကျွန်တော်တို့ Redmi ဆိုပြီးတော့ရေးပေးထားတာလေးကိုတွေ့ရမှာဖြစ်ပါတယ်ဒီဇိုင်းကတော့ကျွန်တော်စမ်းစမ်းလေးလုပ်ပြီးထားတယ်ပေါ့နော်ဒီအပေါ်မှာကတော့ USB Type C အသွင်းပေါက်နဲ့မိုက်ပေါက်လေးပါမယ်ဘေးမှာကတော့ကျွန်တော်ဒီမှာ SIM card အထုပ်အတွင်းထည့်လို့ရတဲ့ပေါက်လေးပါမယ်အောက်ဘက်မှာဆိုရင်ကျွန်တော်ဒီမှာဆိုရင်မိုက်ပေါက်ရယ်ဒီမှာကတော့ကျွန်တော်ဒီ Type C အသွင်းပေါက်ရယ်ဒီမှာကတော့ speaker ပေါ့နော် speaker ပါဝင်လာမှာဖြစ်တယ်ကျွန်တော်ဒီဘက်ညာဘက်ခြမ်းလေးမှာဆိုရင်တော့ volume အတိုးချက်ခလုတ်ရယ် power key ရယ်နောက် fingerprint ရယ်ပေါ့နော် fingerprint ကတော့ကျွန်တော် side fingerprint ကိုပဲအသုံးပြုပါမှာဖြစ်တယ်မာဆိုရင် single negative အသုံးပြုလို့ရတဲ့ပြင် memory card ပါထပ်ဆိုင်ပြီးအသုံးပြုလို့ရမှာဖြစ်တယ်ပေါ့နော်သူရဲ့ဒီ camera band လေးကလည်းကက်ကက်လေးပေါ့နော်အရင်ထွက်မနေဘူးတိုင်ရတဲ့အနေထားကတော့ normal ပဲ battery ကမြေ9000ပါတဲ့ phone တစ်လုံးအနေနဲ့ကတော့နောက်တစ်ခုကသူရဲ့အနောက်ဘက်ကတော့ကျန်းကျန်းလေးပေါ့နော်ဒီကြောင်ကျစ်လိုမျိုးကျန်းကျန်းလေးလုပ်ပြီးထားတဲ့အတွက်တော့ကျွန်တော်တို့လက်ရည်ပါတိထင်မလွယ်သေးဘူးဒါပေမဲ့ဒီအယောင်လေးကတော့ကျွန်တော် unbox လုပ်ပြတဲ့အယောင်လေးကနည်းနည်းလေးနူးတော့ပေါ့နော်အဆုံးအထိနေပြင်မှာကြောက်တယ်ဆိုရင်တော့သူ့မှာပါဝင်လာတဲ့ original ဒီ silicone cover လေးတက်ပြီးသုံးလို့ရတယ်ပေါ့နော်သူရဲ့ဒီ screen size ကတော့ 6.58 inches ရှိပြီးတော့မှ IPS LCD display ကိုအသုံးပြုပေးထားတဲ့အပြင်ကိုမှ 90Hz ကိုလည်းအသုံးပြုလို့ရမှာဖြစ်တယ်။ Android version 12နဲ့လာပြီးတော့ MIUI 13ကိုအသုံးပြုပေးထားမှာဖြစ်တယ်။ RAM ကတော့ကျွန်တော်ဒီမှာ RAM က 4GB ပါတယ်။အဲ့ဒါကိုသူ Sovereignia Plus 2ကိုပေါင်းထည့်ပေးထားတယ်လို့လည်းသူရေးထားတယ်။သူရဲ့ SoC ကတော့ Dimensity 900မှ 7nm ကိုအသုံးပြုပေးထားမှာဖြစ်ပါတယ်။1080x2408 resolution ပါရှိတယ်။သူရဲ့ speaker တစ်လုံးနဲ့ပဲပေါ့နော်ကျွန်တော်ဒီအောက်မှာပေါ့နော်သူရဲ့ speaker တစ်လုံးနဲ့ပဲပါဝင်လာမှာဖြစ်တယ်နောက်ဘက်မှာတော့ကင်မရာနှလုံးတက်ဆင်ပေးထားမှာဖြစ်တယ်။ main ကင်မရာက 3MP ရယ်ဒီ depth က 2MP ဆိုပြီးတော့ကင်မရာနှလုံးပါရှိမယ်ဆိုတော့ကျွန်တော်တို့သူ့ရဲ့ကင်မရာလေးတွေချက်ဆန်းကြည့်မယ်ပေါ့နော်ဆာဗီကင်မရာကတော့ကျွန်တော်တို့5 megapixel ကိုအသုံးပြုပေးထားမှာဖြစ်ပါတယ်။ Battery MEA ကတော့ mAh ပါဝင်လာပြီးတော့ fast charger 80 watt လည်းထည့်ပေးထားသေးတယ်ပေါ့နော်။ Security ဘက်မှာတော့ကျွန်တော်တို့ဒီ YoYo user lock ရယ် fingerprint ရယ်နောက်တစ်ခုကတော့ကျွန်တော်တို့ဒီ face and lock ရယ်ဆိုပြီးတော့အသုံးပြုလို့ရမှာဖြစ်တယ်။ဆိုတော့ကျွန်တော်တို့သူ့ရဲ့ဒီ fingerprint နဲ့ face and lock တွေကိုတစ်ချက်ဆန်းကြည့်မယ်။
okay two fingerprint ngaro so bo no ti lai da ne pwin ne fin yan lo le o san chi me okay fin yan lo le ma so bo no okay အဲ့တော့သူရဲ့ဒီ fingerprint နဲ့ fin yan lo le တွေကတော့ကျွန်တော်ဒီညံနေလို့ပြောလို့ရပါတယ်ကျွန်တော်ရဲ့ဒီနေ့ unbox video လေးကတော့ဒီလောက်ပါပဲနောက်တဲ့ video တွေမှာကျွန်တော်တို့ပြန်လည်ဆုံတွေ့ပါမယ်အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ